Hi, Lin Easy Gada ma chou zo ba re. Chano channel ga Easy Gada lo so re dan da chen nwe go. Lo lo gu gu di ka lo ya aung pya ta be ma phit ba re. Agu di video ma tutorial lo be ma da chen ga. Aso ro aza ni di so tha re khun a mya ba phit ba re. Mu yin aso ro ga ro aso ro ji so lo lin phit ba re. Di video ga apain de phit ba re. Apain de ma ga di da chen go blo di ya mle so ra go pya pya bi ro. Apain de ma ga di da chen go asa song di pya ma phit ba re. ဒီ channel ကိုအမှန်တကယ်တိတိကျကျ channel ဆိုရင်ဒီ video ကိုအစာအဆုံးကြည့်စေချင်ပါတယ်အစာအဆုံးကြည့်ပြီးသွားလို့နှစ်သက်တယ်ဆိုရင် like လုပ်ဖို့ရယ် subscribe လုပ်ဖို့ရယ် ဘေးက ခေါင်းတောင်းလေးကိုနှိပ်ဖို့ရယ် ဘော်ဒါတွေအတွက် share ပေးဖို့မမေ့ပါနဲ့ တင်ငန်းစာလေးမစခင် အခုကျွန်တော်တင်ပေးမယ့်သချင်းနှုတ်ကို မိတ်ဆွေတို့ရဲ့ phone ထဲမှာ save လုပ်ထားစေချင်ပါတယ် ကျွန်တော်ရဲ့ Lin Easy Guitar Facebook page မှာလည်းတင်ပေးမှာဖြစ်ပါတယ် ဖြစ်နိုင်မယ်ဆိုရင် print ထုတ်တာတို့စာပြတစ်ခုခုပေါ်မှာကူရတာတို့ကိုလုပ်စေချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်သင်ကြားနေချိန်မှာအဲ့ဒီသချင်းနှုတ်လေးကိုကြည့်ပြီးတော့ line အချိန်မောင်းများစွာနားထောင်ထားဖို့ပဲဖြစ်ပါတယ်ဒီသချင်းမှာမေဂျာကော့လေးခုမိုင်နာကော့လေးခုမေဂျာ7ကော့တစ်ခုပါပါမှာတယ်မေဂျာကော့လေးခုကဘာတွေလဲဆိုတော့ C F G B flat မိုင်နာကော့လေးခုကဒီမိုင်နာ E minor, A minor, major 7 ko ga C major 7. Dwe baare C ga lai ba, pi in lanyo lu lai ba, C major 7 ya baare. Eri kore pao maare. Dita che ma atong biwa me, rhythm badan go pyo pya ba me. D rhythm pattern လေးရဲ့နာမည်ကဂူဂူဖြစ်ပါတယ်အခုအဲ့ဒါလေးကိုရှင်းပြပါမယ်အရင်ဆုံး 1 2 3 4 ယူပြီး D ပြမယ် 1 2 3 4 ဒီတခါ 1 2 3 4 ကိုနည်းနည်းလေးယူပြီးတော့ D ပြမယ် 1 2 Okay. ဒီတခါ down up တွေယူပြီးတော့တီးပြမယ် 1 2 3 4 down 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 up down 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 Okay. ဒီတခါ down up တွေကိုအနည်းယူပြီးတီးပြမယ် 1 2 3 4 Okay. ဒီတခါ တဘာပဲတီးပြမယ်. ဘာဖြစ်လို့လဲဆိုတော့အဲ့ဒီတဘာထဲမှာ down up တွေဘယ်လိုပါဝင်လဲဆိုတာကိုလေ့လာဖို့ဖြစ်ပါတယ်. 1 2 3 4 down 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 up down up အတွဲလေးတွေเนาะပြန်တီးပြမယ်. 1 2 3 4 down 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 up down up okay အဲ့ဒီတဘာထဲမှာပါဝင်တဲ့ဒီအတွဲလေးတွေကိုအသေးစိတ်ထပ်ပြန်လေ့လာကြမယ်အရင်ဆုံးတီးတဲ့ down 6 ကနေ4ကျိုးလောက်ထိကိုတီးတဲ့เนาะ down ဖြစ်ပါတယ်အပေါ်ပိုင်းဦးစားပေးတဲ့ down ဖြစ်ပါတယ် down ဒုတိယမှာ down down เนาะ ဒုတိယအတွဲမှာ down down ဒုတိယမှာ down down ကကြတော့ပ
ပထမစတီးတဲ့ထောင်ကကျတော့လေးကျိုးကနေတကျိုးလောက်ထိအောက်ပိုင်းဦးစားပေးတဲ့ထောင်ဖြစ်ပါတယ်။ပြီးရင်ပြီးမှတရားရဲ့ထောင်ကျတော့6ကျိုးကနေလေးကျိုးအပေါ်ပိုင်းဦးစားပေးတဲ့ထောင်ဖြစ်ပါတယ်။နောက်အောက်ပိုင်းဦးစားပေးအပေါ်ပိုင်းဦးစားပေးအဲ့တော့အဲ့နှစ်ခုကို ready မယ်ဆိုရင်ဒေါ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 င်ပြီးရင်တတိယတော့ဒေါင် app လွဲပါတယ်။ဒေါင် app6ကျိုးကနေ1ကျိုးလောက်ထိ sorry 6ကျိုးကနေ4ကျိုးလောက်ထိကိုတီးရတဲ့ဒေါင်းတယ်။1ကျိုးကနေ4ကျိုးလောက်ထိကိုပြန်ပင့်တီးတဲ့ app ပြန်ဒေါင်း app နော်ဒေါင်း app အဲ့ဒီဟာ3ခု ready မယ်ဆိုရင်ဒေါင်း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  app အဲ့တော့တတိယတော့မှလည်း sorry စတုထတော့မှလည်းတတိယတော့ညတူပါတယ်ဒေါင်း app ပါနော်6ကျိုးကနေ4ကျိုးလောက်ထိကိုတီးတဲ့ဒေါင်းတယ်။1ကျိုးကနေ4ကျိုးကိုပြန်ပင့်တီးတဲ့ app ပြန်နော်တရားအတွင်းနဲ့စလို့ထားတွေ့တော့တူတယ်။အဲ့အတွဲလေးတွဲလုံးကျွန်တော်တို့တီးမယ်ဆိုရင် down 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 ဒါပါပဲ။တနည်းပြမယ်။ down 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 okay အခုတခါတည်းဒီ google ကို fuba barbie have a power ဘယ်လိုတီးရမလဲဆိုတာကိုတခါတည်းရှင်းပြမယ်။ဖူဘာဆိုတာဘာလဲဆိုတာဘာပြည့်เนาะကျွန်တော်တို့4 4 time ဖြစ်တဲ့အတွက်တဘာမှာ1 2 3 4ရေတွက်ပြီးတော့တီးရပါတယ်เนาะ1 2 3 4ရေတွက်ပြီးတီးရင်တဘာရပါတယ်အဲ့ဒီတဘာမှာကော့တစ်ခုတည်းသုံးထားတယ်ဆိုရင်အဲ့ဒါကိုဘာပြည့်ဖူဘာလို့ခေါ်ပါတယ်ဟိုတီးပြမယ် 1 2 3 4 1 2 3 4เนาะအခု1 2 3 4ရေပြီးတဘာတီးလိုက်တယ်ကော့ကတစ်ခုတည်းသုံးထားတယ်အဲ့ဒါကိုဖူဘာဘာပြည့်လို့ခေါ်တယ်ဘာဝက်ဘာဝဆိုတာကဘာလဲဆိုတော့တဘာမှာကောင်းတစ်ခုဖြစ်သွားပြီ။ Okay ကောင်းတစ်ခုကဘယ်လိုဖြစ်သွားတာလဲ။နော်1 2 3 4ရည်တယ်1 2မှာကောင်းတစ်ခု3 4မှာကောင်းတစ်ခုအဲ့ဒါကို half bar လို့ခေါ်ပါတယ်။အခုတီးပြမယ်။1 2 3 4 1 2 3 4နော် 1 2 3 4 1 2 3 4နော်ညာဘက်ကကိုကိုတီးနေတယ်။ညာဘက်ကတော့1 2မှာ code ခု3 4မှာ code ခုချိန်သွားတယ်เนาะ code ခုဖြစ်သွားတယ်။အဲ့ဒါကို half hour လို့ခေါ်ပါတယ်။အခုမိတ်ဆွေတို့မြင်နေရတဲ့ဘားလေးပါเนาะဘားလေးနှစ်ပါးအရှိမစီအပေါ်မှာ pause သင်္ကေတအနောက်မှာ b flat ပေါ်မှာ pause သင်္ကေတပြီးရင်အဆက်လေးနဲ့ f out ကမြင်တာတယ်။အပေါ်မှာ pause သင်္ကေတနဲ့เนาะအဲ့ဒါကအရင်တီးပြမယ်ပြီးရင်ရှင်းပြမယ်။1 2 3 4 1 2 3 4 1 2 3 4သူကအရှိရတပါလွယ်တယ်အရှိရကြတော့သူက C ကို1မှာတီးလိုက်တယ်2 3 4အချိန်စောင့်တယ် B ကိုတီးလိုက်တယ် F ကကြတော့2ရဲ့ off 2ရဲ့ and မှာသူတီးရမယ်တော့အဲ့တော့ဘယ်လိုရည်ရင်ကောင်းမလဲဆိုတော့1 2 3 4တဝက်ထက်ခွဲပြီးရည်တဲ့ပုံစံရှိတယ် 1 and 2 and 3 and 4 and အဲ့တော့2ရဲ့ m မှာအရှိရ b flat ကိုတီးပြီးတော့2ရဲ့ m မှာ f ကိုတီးရမယ် 1 and 2 and 3 and 4 and တီးပြမယ်เนาะအဲ့နှစ်ပါးကိုတီးပြမယ် 1 and 2 and 3 and 4 and 1 and 2 and 3 and 4 and 1 and 2 and 3 and 4 and အဲ့ဒါပဲone and two and three and four and one and two and three and four and one and two and three and four and ဒါပဲလွယ်ပါတယ်เนาะမိတ်ဆွေတို့အခုမြင်နေရတဲ့ဘားလေးပါအရှိမ D sorry အရှိမ G အနောက်မှာ C ရယ် G ရယ်ဒီအရင်တီးပြမယ် 1 2 3 4 အရှိရ G ကိုကန်လိုက်မယ် down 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 တီးလိုက်မယ်နော်ကိုကိုအရှိရဟာလေးပဲ down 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 ပြီးသွားရင် CO down တစ်ချက် GO down တစ်ချက်ဒါပဲ2 3 4โอเคနောက်တစ်ခု A minor ရဲ့ G ရဲ့ F ရဲ့တဘာထဲမှာ chord 3ခုဖြစ်နေတယ်အဲ့ဒါလွယ်ပါတယ် A minor ကိုတစ်ချက် down တီးလိုက်ပြီးရင် GO တစ်ချက် down တီးလိုက်ပြီးရင် F ကိုရတော့ downဒါပဲ1 2 3 4 1 2 3 4ဒါပဲเนาะလွယ်ပါတယ်အခုမြင်နေရတဲ့ဘားလေးနှစ်ပါးပါ F minor အပေါ်မှာ pause သင်္ကေတအနောက်နားမှာ C အပေါ်မှာ C major 7အပေါ်မှာ pause သင်္ကေတအဲ့ဒါကလည်း
ဘလို့တီးရမလဲဆိုတော့အဲ့နေရာလေးကြောင့်တချင်းတရားနားထောင်ဖို့လိုတယ်တချင်းလေးတရားနားထောင်ပြီးတော့သူ့ရဲ့ဒီညော့သွားတဲ့တံပိုးလေးပေါ့နော်အဲ့ဒါလေးတရားနားထောင်ဖို့လိုတယ်နော်တီးရမှာဒါပါပဲ1 2 3 4 2 3 4 2 3 4ဒါပဲဒါပေမဲ့တီးတဲ့ပုံစံကတော့ down နေပဲတီးရမှာဒါပေမဲ့ဘယ်နေရာလေးမှာတီးရမလဲအချိန်လေးတွေကိုကြတော့တချင်းကိုတရားနားထောင်ပြီး2 online တီးဖို့လိုပါတယ်နော်ဒါပါပဲအခုလောက်ဆိုရင်အားလုံးသဘောပေါက်မယ်ထင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုအစာအဆုံးကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်လည်းပဲဂီတာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုဆက်ပြီးတော့တင်သွားမှာပါအဲ့ဒါကြောင့် like လုပ်ဖို့ရယ် subscribe လုပ်ဖို့ရယ်ဘေးကခေါင်းလောင်းလေးကိုနှိပ်ဖို့ရယ်ဘော်ဒါတွေအတွက် share ပေးဖို့မမေ့ပါနဲ့